Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကဒီရက်ပိုင်းမီးဖိုလေးတွေကိုရောင်းပေးနေရမီးဖိုလေးကိုမှကျွန်တော်ကပုံမှန်ကပ်ဘူးလေးနဲ့တွဲသုံးရတဲ့ပေါ်တီဘယ်မီးဖိုလေးတွေမဟုတ်ဘဲနဲ့ကျွန်တော်ကဒီလမှာတော့ဒီလိုမျိုးအိမ်သုံးဆိုင်သုံးတစ်ဖို့ရဲနှစ်ဖို့ရဲမီးဖိုလေးတွေကိုကျွန်တော်ရောင်းပေးဖို့စီစဉ်ထားရပါတော့ဈေးလုံးလေးတွေကိုလည်းကျွန်တော်ကအသက်သာဆုံးလေးတွေနဲ့ပြီးတော့ quality အကောင်းဆုံးလေးဖြစ်အောင်ကျွန်တော်ကစီစဉ်ပေးထားပါတယ်ခင်ဗျာအဲ့ဆိုကျွန်တော်ကအခုဒီတစ်ခေါက်ရောင်းချပေးမယ်steel patch ချလဲ steel body နဲ့မီးဖိုလေးကိုကျွန်တော်မိတ်ဆက်ပေးမယ်ရောင်းပေးမယ်ဒါလေးကိုကျွန်တော်ရှင်းပြပေးမယ်เนาะဒါလေးကကြတော့ကျွန်တော်ချန်ပီယံတစ်စိတ်မိဖို့ဖြစ်ပါတယ်ချန်ပီယံတစ်စိတ်ဆိုလို့ရှိရင်အားလုံးသိထားပြီးသားလုံးဝကို brand ရော quality ရောအရန်ကိုကောင်းတဲ့မိဖို့လေးဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကကြတော့ကျွန်တော်တို့သူ့ပေါ်မှာပါတဲ့ဒီတောက်ကလေးတွေဒီတောက်လေးတွေဆိုလို့ရှိရင်ထူထူထဲထဲလေးတန်သားထူထူထဲထဲလေးကိုသုံးပေးထားတာဖြစ်တယ်ပြီးတော့တောက်က6တောက်တောင်ပါတယ်ဒီလိုတောက်6တောက်ပါတဲ့အတွက်သူကဘလူးအိုးမျိုးပဲဖြစ်ဖြစ်ဒဲအိုးပဲဖြစ်ဖြစ်ဒန်အိုးပဲဖြစ်ဖြစ်ပြီးတော့ကြတော့ဖင်လုံးတဲ့အိုးတွေပဲဖြစ်ဖြစ်ဘလူးအိုးတွေကိုပဲဖြစ်ဖြစ်သူကအသုံးပြုလို့ရတဲ့မိဖို့ပုံစံမျိုးလေးလုပ်ပေးထားတာပေါ့ပြီးတော့တောက်ကလေးတွေဆိုလို့ရှိရင်သူကဒီလိုအောက်ကိုစောင်းပေးထားတာအောက်ကိုစောင်းပေးထားတာဖြစ်တဲ့အတွက်ဒီလိုမျိုးအိုးဖင်သေးသေးလေးနဲ့အိုးလေးတွေတင်မယ်ဆိုလို့ရှိရင်လည်းမိအောင်ပေါ့သူကအဲ့လိုပုံစံမျိုးလေးလုပ်ပေးထားတာပါပြီးတော့နောက်တစ်ခုကကြတော့သူ့ရဲ့ဒီမီထွက်တဲ့ဒီကျွန်တော်တို့ဒီဟိုပါလေးပေါ့ဘန်နာလေးပေါ့ဒီဘန်နာလေးဆိုလို့ရှိရင်လည်းသူကဒီကြီးကိုသုံးပေးထားတာဖြစ်ပါတယ် quality ရန်ကောင်းပါတယ်ပြီးတော့ premium look လေးလည်းရပါတယ်ပြီးတော့သူ့ရဲ့ဒီမီးထွက်တဲ့နေရာဆိုလို့ရှိရင်မီးလိုင်း2လိုင်းပေါ့ဒီ gas line ကိုသူက2လိုင်းသုံးပေးထားတာဖြစ်ပါတယ်ဒီမှာအတွင်းမှာ1လိုင်းပါမယ်အပြင်မှာ1လိုင်းပါမယ်အဲ့တော့သူကမီးလိုင်း2လိုင်းနဲ့သွားတာဖြစ်တယ် gas line 2လိုင်းနဲ့သွားတာဖြစ်တဲ့အတွက်သူကဘယ်လိုပြောမလဲမီးအားအရန်ကောင်းပြီးတော့မှ gas အားတက်တာတဲ့ပုံစံမျိုးလေးပါကျွန်တော်တို့ gas ကိုအနည်းချင်းလေးပဲသုံးမယ်ဆိုလို့ရှိရင် gas ကိုနည်းနည်းလေး short ထားမယ် gas ကိုများများလေးသုံးရတဲ့ချက်ပြုတ်မှုမျိုးတွေမှာဆိုလို့ရှိရင် gas ကိုအဆုံးထိတင်ပြီးချက်ပြုတ်နိုင်တဲ့ပုံစံမျိုးကိုလုပ်ပေးထားတာဖြစ်ပါတယ်gas line 2 line နဲ့သွားမယ် gas အားတက်တာမယ်ပြီးတော့ကြတော့လိုအပ်တဲ့အပူချိန်ကိုအတိုး short လုပ်နိုင်တယ်ဒီလိုမျိုးခလုတ်ကလေးလည်းပါတယ်ဒီခလုတ်ကလေးကလည်း magnetite နဲ့သွားတာပါပုံမှန် magnetite ပုံစံမျိုးပါပဲမီးအားအတိုး short ကောင်းကောင်းလေးလုပ်လို့ရမယ်ထိန်းညှိလို့ရမယ်ပေါ့ဟုတ်ပြီကျွန်တော်ကပေါ်ပြပေးပြီဆိုတော့ကျွန်တော်ဒီအောက်ဖက်လေးမှာတစ်ချက်ပြပေးမယ်gas line 2 line နဲ့သွားတယ်ပြီးတော့ကျွန်တော်တို့ဒီကြီးပိုက်ကိုသုံးပေးထားတယ်ဒါပါပဲထူးခြားတော့အများကြီးမရှိဘူးเนาะဟုတ်ပြီဒါလေးကိုကျွန်တော်တို့ကဒီလိုတစ်ဆက်လိုက်လုံးကျွန်တော်ရောင်းပေးချင်တာတကယ်တမ်းကျတော့ဒီလိုတစ်ဆက်လိုက်လုံးဝယ်တော့ပို့ပြီးတော့သိရတာတန်တယ်ပြီးတော့ကြောင့်အထူးဈေးနှုန်းနဲ့လည်းရပါမယ်တကယ်လို့ဒါမဟုတ်ဘူးကျွန်တော်တို့တစ်ဆက်လိုက်မလို့ခြင်းဘူးကျွန်တော်တို့ဒီလို gap o လေးပဲလိုချင်တယ်ဒီလိုမီးဖို့လေးပဲလိုချင်တယ်ဒီလိုမျိုးဒီထဲမှာပါတဲ့ regulator လေးပဲလိုချင်တယ်ပိုက်လေးပဲလိုချင်တယ်ဆိုလဲကျွန်တော်တို့ခွဲရောင်းပေးပါတယ်ဒါမှမဟုတ်ဒီလိုတစ်ဆက်လိုက်လုံးယူမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့special price အထူးဈေးနှုန်းတစ်ခုနဲ့လုပ်ပေးပါမှာဖြစ်ပါတယ်ဒီမီးဖို့ကိုသုံးမယ်ဆိုလို့ရှိရင်ဒီလိုမျိုးမီးဖို့တစ်လုံးလိုမယ်ပြီးတော့ဒီလို gap o တစ်လုံးလိုမယ်ပြီးတော့ပိုက်လိုမယ် regulator လိုမယ်ပြီးတော့ဒီပိုက်နဲ့ regulator နဲ့ကိုထိန်းတယ်ဒီလို click လေးလည်းလိုပါတယ်ခင်ဗျာဒါလေးတွေအကုန်လုံးဒီ set ထဲမှာပါပြီးသားပါပြီးတော့ဒီ O ဆိုလို့ရှိရင် EFFO ကိုမှသူက 10kg O ဖြစ်တဲ့အတွက်သူက gas အရေက6ပိတ်တာခွဲလောက်ထိဆန့်ပါတယ်6ပိတ်တာ30 40လောက်ထိဆန့်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ဒီဟာကို6ပိတ်တာ O လို့ပဲခေါ်ပါတယ်ဒီထဲမှာဆိုလို့ရှိရင် 10kg O gas အရေ6ပိတ်တာဆန့်တယ် gas အရေ6ပိတ်တာကဒီတာမန်မိသားစု3-4ယောက်လောက်ပဲရှိတဲ့အိမ်တွေမှာသုံးမယ်ဆိုရင် gas အရေ6ပိတ်တာတေးကြတယ်4-5-6လတော့ပြေးမလို့ဘူး300ဒီမီးဖို့နဲ့သုံးမယ်ဆိုလို့ရှိရင် gas က gas စားကလည်းတက်တာတယ် gas အရေ6ပိတ်တာဆိုလို့ရှိရင်6လလောက်ထိတော့ကောင်းကောင်းလေးသုံးခံပါတယ်ပြီးတော့ဒီလိုပိုက်ဆိုလို့ရှိရင်တော့ gas ကိုပိုက်ကပိုက်အထူပါပိုက်အထူမှာပိုက်အကြီးပိုက်ပြောဖြစ်ပါတယ်ဒီလိုပိုက်လေးလေးပါမယ်ဒီပိုက်က gas ကိုကောင်းကောင်းလေး carry လုပ်ပေးနိုင်တဲ့ပိုက်လေးပေါ့ဒီပိုက်ဆိုလို့ရှိရင်ကျွန်တော်တို့ရှိမှာပေနဲ့ခွဲပြီးယူလို့ရပါတယ်ဥပမာကျွန်တော်တို့မီးဖို့ကပိုက်9ပေလောက်ပဲလုံလောက်တယ်ဆိုရင်9ပေယူလို့ရတယ်10ပေမှလုံလောက်တယ်ဆိုလို့ရှိရင်လည်း10ပေယူလို့ရတဲ့ပုံစံမျိုးပေါ့ဒီလိုမျိုးကျွန်တော်တို့ဒီ set ထဲမှာဆိုလို့ရှိရင် champion O ပါမယ်ပြောကြတော့ဒီလို EFF တစ်စိတ် 10kg O လည်းပါမယ်တကယ်လို့ 10kg O ကများတယ်7kg လောက်ပဲသုံးနေတယ်ဆိုလဲကျွန်တော်တို့မှာ 7kg ရှိပါတယ်ပြီးတော့ 5kg လောက်ပဲသုံးနေတယ်ဆိုလဲ 5kg ရှိပါတယ်ဒါမှမဟုတ် 10kg တက်ပို့ပြီးတော့သုံးနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ရှိမှာ 12kg ပြီးလို့ရှိရင် 20kg စသဖြင့်ဒီဆက်ပို့ပြီးတော့မှgas အရေးများထည့်လို့ရတဲ့တူလောင်လို့ရတဲ့အိုးတွေလည်းရှိပါတယ်ခင်ဗျာ EFF တစ်စိတ်ရမယ်ပြီးတော့ကြောင့် urea မီးတောက်တစ်စိတ်တွေလည်းရှိပါတယ်ခင်ဗျာနောက်တစ်ခုကကြတော့ဒီထဲမှာကျွန်တော်တို့ဒီမီးဖို့နဲ့တွဲသုံးရတဲ့ regulator ပေါ့ဒီ regulator လေးကိုကျွန်တော်ပြပေးမယ်ဒီ regulator က lucky flame တစ်စိတ်ဖြစ်ပါတယ် lucky flame တစ်စိတ်ဖြစ်ပါတယ်ပြီးတော့ဒီ regulator ကဒီလိုမျိုး safety pin လေးပါပါတယ်ဒီလို safety pin ပါတဲ့အတွက်ကျွန်တော်တို့ဒီ pipe ကဒီကျွန်တော် gas on နဲ့ pipe နဲ့တွေ့ထားတဲ့အချိန်မှာ gas pipe ပေါက်နေတာမျိုးတွေပြောကြတော့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီဘားလေးမလုံတော့တာမျိုးတွေဆိုလို့ရှိရင်ဒီ regulator တွေကနေပြီးတော့မှ
gas ကိုဆက်ပြီးတော့အပြင်ကိုမထုတ်အောင်သူကဖြတ်ပေးတဲ့ပုံစံမျိုးပေါ့ gas ဖြတ်ပေးတာပါအဲကြတော့တို့ကမီးဘေးအန်ရဖြစ်မှာတို့ gas ရှို့စိမ့်မှုဖြစ်မှာတို့ပူကြမလို့တော့ပါဘူးဒီလို quality ကောင်းတဲ့ regulator လေးလည်းကျွန်တော်တို့ရှိမှရောင်းပေးပါတယ်ဒါ lucky flame တစ်စိတ်ဖြစ်ပါတယ်ဒီ set ထဲမှာဆိုလို့ရှိရင်ဒီလို regulator လေးတစ်လုံးလဲပါမယ်ပြီးတော့ဒီလို အိုးတွေလည်းပါမယ်ပြီးတော့ pipe ပါမယ်ပြီးတော့ဒီလိုမျိုး quality ကောင်းတဲ့steel patcher လဲ steel body နဲ့လုပ်ထားတဲ့ champion တစ်စိတ်ပါ champion မီးဖို့လည်းပါပါမယ်ခင်ဗျာဒီ champion မီးဖို့ကိုချန်ပီယံမီးဖို့ကကြတော့တစ်နှစ်အမှခံပါမယ်တစ်နှစ်အမှခံပါမယ် quality ရန်ကောင်းမယ်တကယ်လို့ဒါမဟုတ်ဘူးချန်ပီယံတစ်စိမ့်မကြိုက်ဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီမှာ eco တစ်စိမ့်တို့တခြားသောဟိုမီးဖို့တစ်စိမ့်တွေလည်းရှိပါသေးတယ်ဒါလေးကိုတော့ဒီ set ထဲမှာဆိုလို့ရှိရင်ဒီလိုမျိုးတစ်ဆက်တွဲသုံးရရဲဆိုတာကိုကျွန်တော်ပြချင်တာဖြစ်ပါတယ်အဲကြတော့ဒီလိုတစ်ဆက်လိုက်လုံးယူခြင်းလည်းရတယ်ဒါမှမဟုတ်လို့ရှိရင်တခြားမီးဖို့လေးကိုပြောင်းခြင်းနဲ့အိုးလေးကိုစိုက်သေးခြင်းနဲ့အိုးလေးကိုစိုက်ကြီးခြင်းနဲ့ regulator ကိုဒီထက်ပိုကောင်းတာလေးချိန်ခြင်းနဲ့ဒါမျိုးလေးလည်းကျွန်တော်လုပ်ပေးပါတယ်ခင်ဗျာအဲကြတော့ gas နဲ့ပတ်သက်ပြီးဘာပဲလို့ကျွန်တော်တို့ရွှေလာမှာရှိပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ရွှေလာကပါခင်ဗျာ